อาตนาโดนิณทองอายะ62เนี่ยก็จะตะกระเดทองต้องยาสิบสิบปีเนี่ยนัดโดนแล้ววิจารณ์จะเสร็จต้องยังนัดทองสักกูกูเนี่ยสันนวารีละลีเนี่ยมันได้ได้ตาจีมารยาบิวอามังงานเนี่ยมีตาธนาโสดายุ่งชิวเป็นจังได สิ่งใดบ่าวนามิสริธรรมะเป็นมโนจิตรินเสียงจิมบาปิโนอัติต้องใช้กุศลเมียบริยาสิงคุณเมียบเนี่ยช่วยยินดีกายวินิยาบาลาวินิสารวิญญาณเวทธรรมะปูชาทุกธรรมะตบิขันนาไนบริยาเมียบอมากามเมียบเนมีเมียตลอดอยู่เยอะ อุจจมยัยโดสิยะมิตาสุโรอิอมตะฐานะธรรมดานะอภิเษกหัวจะอัตโตอติญญ์ผ่นเผยยะนีลันลีด้วยอาจารย์เตยาเดตนาโดดิกนี้ญาณธรรมะตะเป็นขันธ์กูชวยพ้นออกได้ขึ้นศีลอมญะพะยาอิ อาการุณาโกมุอายุมิวกาติจูเพสโสอัตโตวันนาปนามะอดีตกาถาโอยสุปุโสจิมพิสัตติญญาญาโยกัมปะโกติหิมิอัปปิมิยังกาลังกรณโดดีโดเกราณิเขรังเกโดโลกาหิตายานาโทนโมมากรุณิกัตตะตัตตา โยนาโทวินิยะมิอาสวาตัตตวะอิฉันนาสีปาโลลาดองดากุมบองคาเดพินาธามีญาจินสินโนมยะพยาธิกัมปะโกติหิบิกริกะบะเยตเวตินชาโลภิโนเลอัปเปมิยันเยตเวไตตาพอพยาจิงหามะสวนไนมาโด กาลังลีอดินเชติณีกบาสีจาโตกาลปัตโลโลกหิตายตัตตโลกอิอโจสีวะอโลกาอดีตเกราณีโอสาอัตเถฉินเลเองกามิตรจีมาตมีตานินตถาสนิสัญญีหุเจติทาเวงาตะอสุอลุนไขยโนหุโรโก กรณ์ดอกพยาพิเศษยันยิ่งจูโกอัตถุดอกมุยาดีพิเศษเขรันเลเชียนเล่าอัตถ์ทรงเลยนั่งลงเสวยกรอยเป็นมันยินดูกระดมว่าดานันจิมพันยาสวายอดอกมุกยาชาลีบีมหากรุณีกันตัดเดวามยาเยวตาเกตุตนาชิกิมากรุณาเชมเชดอกมุดอ ดานาดาดาวินิยามยาสวาตัตวะอิฉันนาสีปาโลลาดองดากงบองคาเดพินาธามีญาโทชินโนมยะพยาอานโมยุติเปียงเปียงมังโกลิโยวิกรโยโจชิโคจินติ อัตถุเวเวดูสิ้นสิ้นไม่ด้วยพิบาสีเดดีอดีญญ์พ่นพิวเสียงอดีญญ์พ่นพิวยานิลันลีด้วยเอรังกุมัตตานายุชาเนาะ လူတွေမှာအရေးအကြီးဆုံးအရေးချင်းတစ်ခုကိုတစ်ခုတည်းရွေးချယ်ပြောမယ်ဆိုလို့ရှိရင်လူတို့ရဲ့အရေးအကြီးဆုံးအရေးချင်းတစ်ခုဟာအသိဉာဏ်ပဲဖြစ်တယ်ပေါ့ကိုကျင်းသီလဆိုရလဲလိုအပ်တာပဲသို့တော့လူတွေအတွက်တန်ဖိုးရှိဆုံးကိုရွေးချယ်ပြပါဆိုရင် ยศพยากรเองอ่ะปัญญานรานังรัตนังอติปัญญาติหลุดารุเย
Nitha phu a kong song yeranap shite swa. Logama Sainu shviru yeranap bisiri, lewa yeranap bisiri, luriha dame damo weyu simyan yale. Todo Taman loka mien apshin so ino. Lewa yerana Pisiriya damoshiriya lu Pyoamma pshadole Adinyan si jhenne Taishin chime solution Ay lewa yerana riya damoha mamamishim Adinyan ha damoshi so me Vajang no so We did not be so me saying, Lewa Yeranaswa, Lure Guyanite. Vito was sent out a chain leave, go you win joy night. The what are leave, since you Yeranari was a nine years with a go you see option. Since you Yeranabi Cesura, Gunele, Mira, she needed a yam hope. Yanim Yunga Vanele, Sasanide Yanim Yunga Vanga Chasila Lucienle, Gune Usa Quedwanine. Dajo, Kaimere Nidara Lem Hofu. Say she yer na Massimene Eride Tamuchi Mare Yaro. อติปัญญาล่ะဖြစ်တယ်လို့တိရုပြောမှာဖြစ်တယ်။တိလနဲ့ပတ်သက်ပြီးတော့လည်းပဲယရနာသဖွယ်ကိုကျင်းတိလကောင်းတာလည်းပဲလူတွေအတွက်ဝဆဆင်းမှုတမျိုးလို့တင်စားပြီးတော့ပြောတယ်။သို့တော့အติปัญญาရှိပြီဆိုရင်အလုံးတမိုးတွေဟာဒီထဲမှာစုရောက်သွားတယ်။ပညာရဲ့တမိုး မိနိုင်စွာမရှိကြဘူး။ဒါကြောင့်မို့ဖွေးရတဲ့တွေတံပိုးထားရဆုံးပစ္စည်းပညာပဲဖြစ်တယ်လို့ဆိုတာမှတ်သားထားပြီးတော့အဲ့ဒီအသိပညာရအောင်ဘာတွေလုပ်လဲ။သိပညာရအောင်လုံနီးကားကိုမှတ်သားနိုင်ယူထားပြီးတော့ကိုယ်တိုင်အသိပညာရအောင်လုပ်ဖို့လိုအပ်တယ်။ အသိဉာဏ်ဤဖွင့်ဖြိုးလာအောင်လုပ်တဲ့နည်းလမ်းတွေကိုမြတ်စွာဘုရားဟောကြားထားတာရှိတယ်။အသိပညာရဖို့အတွက်အကြောင်းတစ်ခုတည်းပြောပါဆိုလို့ရှိရင်တော့အာလောကပိတုကြီးကိုမြတ်စွာဘုရားအဖြေပေးတဲ့စကားမှာပါတယ်။တုတ်တူတာလဘတိပညာအသိပညာကိုရနိုင်တဲ့ အကြောင်းတစ်ခုကတော့ဘာလို့ဆိုရင်နာယူမှတ်သားသင်ကြားလို့ခြင်းဆိုတဲ့ဆန္ဒပဲဖြစ်တယ်။သိခြင်းနဲ့ဆိုတဲ့ဆန္ဒအရေးကြီးတယ်လို့ပြောတယ်နော်။သိခြင်းနဲ့ဆန္ဒရှိလာပြီဆိုရင်လူတွေမှသိတာ။အဲ့တော့အခြေခံအကြဆုံးနဲ့ဖြေတဲ့စကားတစ်ခုပေါ့။ ဥပမာမဲ့လူတယောက်ကြီးပွားချမ်းသာဖို့အရေးကြီးတာဘာလို့ဆိုရင်ကြီးပွားချမ်းသာခြင်းနဲ့ဆန္ဒဒါကစအမှဖြစ်တယ်။ကြီးပွားချမ်းသာခြင်းနဲ့ဆန္ဒရှိမှပြင်းထန်တဲ့ဆန္ဒကိုခြေခံပြီးတော့ကြီးပွားချမ်းသာအောင်ကြိုးစားအထောက်မှဖြစ်တယ်ပေါ့။အစတည်းကစိတ်ဆန္ဒမရှိဘူးဆိုလို့ရှိရင်တော့လုပ်ဖို့မလွယ်ဘူးပေါ့။မဖြစ်နိုင်ဘူးပေါ့နော်။ပြောကြလိမ့်မယ် လူတိုင်းလူတိုင်းဟာကြီးပွားချမ်းသာခြင်းနဲ့လို့ပြောချမှာပဲ။သို့တော့အဲ့ဒီဆန္ဒအားလျော်စွာကြိုးစားအထောက်အမဲ့လုံလဝီရိယစွာပါရသေးတယ်။ရရှိနိုင်တဲ့နိလန်းဆိုတာရှိရတယ်။စိတ်ဓာတ်ကြံ့ခိုင်မှုဆိုတာရှိရတယ်။အဲ့ဒါတွေမပါဘဲနဲ့ဆန္ဒဖြစ်နေရုံတသက်လေးရတယ်မရဘူး။ ဆန္ဒဆိုတာဖြစ်ချင်တယ်လို့ပြောရတဲ့ဆန္ဒလေးများသာမဟုတ်ဘူး။တကယ်ကိုစိတ်ဆန္ဒပြင်းထန်တဲ့ဆန္ဒမျိုးဖြစ်တယ်။တွန်းအားပေးတဲ့စိတ်ဆန္ဒမျိုးဖြစ်တယ်။
ဖျားလောင်းသူမိတာဒီပင်ကရာမြတ်စွာဘုရားနဲ့တွေ့တဲ့အခါမှာသူရဲ့ဆန္ဒဟာဘလောက်ကြီးမားတယ်လဲဆိုတာစဉ်းစားချက်ရှေးရခင်ကလည်းဖျားဖြစ်ခြင်းနဲ့ဆန္ဒရှိကောင်းရှိမယ်ဆူတောင်းရတာလည်းဖြစ်နိုင်တယ်တို့တော့ဒီပင်ကရာမြတ်စွာဘုရားနဲ့တွေ့တဲ့အခါမှာမြတ်စွာဘုရားရဲ့ချက်တည်းဖျားတဆူရဲ့စွန့်ရည်တတ္တိ ဒါဒီကိုတွေးတဲ့အခါမှာဖရာမတွေးခင်တုန်းကတော့ဖရာကြွလာတယ်ဆိုတဲ့အခါမှာမြတ်စွာဘုရားကတော့အာယုံပြုပြီးပေါပြတက်လက်ကင်ပြီးတော့လမ်းပြနဲ့အလုပ်သူလှုပ်ထားပဲအဲ့လိုလှုပ်တဲ့အခါမှာသူ့ရဲ့အစွမ်းတကိုးတွေကိုအသုံးမချဘူးကိုယ့်ရဲ့ခန္ဓာကိုယ်ရဲ့အားကိုပဲအသုံးချပြီးတော့ကိုယ်တိုင်းပေါပြပေါပြီးလမ်းရှင်း လမ်းဖို့တယ်ဆိုလို့လို့ဒီပင်ကရာမြတ်စွာဘုရားနဲ့တွေ့တဲ့အခါမှာလမ်းဖို့နေတာမပြီးဘူးလူတရားဆံလောက်ကြမ်းနေတဲ့အခါမှာမြတ်စွာဘုရားအပေါ်မှာချီညိုစိတ်တည်တရားတွေလောက်လွန်ခဲလာလဲဆိုရင်ဘုရားမှုရှိတဲ့တန်ခါတော်တွေရှင်နေပွက်သေးမနည်းအောင်ဆိုပြီးသူကိုယ်တိုင်ဝတ်ဆင်းပြီး ဒါခင်ပေးတဲ့အလုပ်ကိုလုပ်တယ်အဲ့လိုဒါခင်ပေးတဲ့အလုပ်ကိုလုံးလိုက်တဲ့အချိန်မှာဒီပင်ကရာမြတ်စွာဘုရားကိုကြာပန်နှစ်ပူဆိုတဲ့အချိန်မှာသူရဲ့စိတ်ဆန္ဒကဘာလဲဆိုကိမိဧကေနတိနေနပုရိသေနသာမတတိနသဗ္ဗညုတံဘာပုနေတောတန္တရိတံသာတိဝက တော်ဝါရီရဲ့အကျိုးတည်ဖို့ဆောင်ရွက်ပြီးဆင်းရဲဒုက္ခကတရဝါရီကိုထုတ်ဆယ်ကက်တင်နာကိုချိန်ပြီးတော့ဒီလိုစွန့်ရည်မျိုးရအောင်လုပ်ပြီးငါလည်းပဲကိုယ့်ရဲ့စွန့်ရည်တတိကိုယုံကြည်တဲ့စွန့်တတိရှိတဲ့ယောက်ျားကောင်းတယောက်ဖြစ်ပါလေတဲ့နဲ့တဝူးတယောက်တည်းကိုလိုယုံသွားမယ်ဆိုရင်မတော်ဘူး တပည့်ညုတာလို့ဆိုတဲ့အသိဉာဏ်ကြီးကိုရအောင်လုပ်ပြီးတရားတွေကိုကစ်တင်မယ်ဆိုတဲ့အစိတ်ဆန္ဒဟာလွန်ကြီးမားတယ်လို့ပြောဖြစ်တယ်အဲ့ချက်ဘလောက်ထိကြီးတယ်လဲလို့စာပေကျမ်းကမှာဖော်ပြထားတာပြောရမယ်ဆိုရင်စัจ အဲ့ဒီလမ်းသွားတွေပေါ်မှာတက်နင်းပြီးဟိုဘက်ရောက်အောင်သွားရင်ဖះဖြစ်မယ်လို့များပြောမယ်ဆိုရင်အဲ့ဒီများများထက်နေတဲ့လမ်းသွားတွေပေါ်နင်းပြီးတော့သူသွားနိုင်လောက်အောင်စိတ်ဆန္ဒပြင်ပြတယ်။တာမန်ဖြစ်ချင်တာမဟုတ်ဘူးလို့ဆိုလို့စัจ အေးဒီဘက်ကနေဟိုဘက်ကိုမီးပုံနဲ့ဖြတ်ပြီးတော့ဟိုဘက်ကိုသွားနိုင်တယ်။နော်။မီးတော်ကိုကြောမယ်တို့ဘာလို့တချင်းမယ်ဆိုတာတကယ်မကြောနိုင်ဘူး။အဲ့ဒီဖះလောင်းဟာတကယ်ပြီးမီးချီခဲပင်လေကြီးကိုတက်နင်းပြီးဟိုဘက်ထီအောင်ရောက်အောင်သွားရင်ဖះဖြစ်မယ်ဆိုရင်သူသွားမယ်ဆိုတဲ့ဆန္ဒမျိုး အဲ့လိုထီအောင်စိတ်ဆန္ဒပြင်းတယ်လို့ဆိုတယ်နော်အဲ့ဒီဆန္ဒနောက်မှာလုံလဝိရိယတို့စိတ်ဓာတ်တို့ကြံ့ခိုင်တဲ့စိတ်ထားတို့ဖះပြနိုင်တဲ့နိလန်းကိုဆင်ခြင်သုံးသက်တဲ့စုစမ်းတတ်တဲ့ပညာတို့သာနဝိရိယဝိမန္တစိတ်ဓာတ်ဆိုတဲ့အဋ္ဌိပတ်၄ပါးရဲ့စွမ်းဆောင်မှုနဲ့ကြိုးစားအထောက်ခဲ့တာဖြစ်တယ်ဒါကြောင့်မို့ အသိပညာရရှင်နေဆိုတဲ့ဟာမရမနေလိုက်ပြီးတော့ရှားပွေလောက်တဲ့မရရင်ကိုမနေနိုင်တဲ့စိတ်ဆန္ဒမျိုးရှိပြီဆိုရင်အသိပညာရပါတယ်လို့သူတို့ပြောတယ်။လောကလူသားတွေကရရှင်နေလို့သာပြောပြီးတော့ရရှင်နာရဲ့နောက်ွယ်မှာလောက်ရမှာတွေကြတော့မလုပ်ချင်ဘူးလေ။တကယ်ဆန္ဒပြင်းပြလာပြီဆိုရင်ရရှင်နေဆိုတဲ့အတိုင်းနဲ့ကြိုးစားမှာပြောဖြစ်တယ်။
Erang uji jinjo biro biasa biaga totu ta lebe di pinya. Tijene sandaha di pinya yaje jama. Sanda sura liriha. Lurai masija. Kelipa usa liri meji bo. Meji imba lo cheno. Sea lo won lo chene. Injinia lo chene ne pio jama. Elo sanda liri sua shi. Todo pichin yung sanda liu di lunia pio ram hopu. Degeku tanei tan cha biro. Ba pichin mani chu zame sure. Zelo na wiriya gu pipo zire sanda miu shia me lu. Era solo shi pinya ya nai de edu tu pio. Di pinya ya la. Sanda ta kure ne di pinya ya da la so elu ro miya. Sanda shi biro nau ka jo sa ato mu shia me. Kai kai jo ne ka sai ta cha la me pi shia bu. Yasi nai ne nila mana miya go dong cha me jo solo. Hobi miya so biya dong dan da kuma. Adi nyam puen piu ya nila lui dwe go hoja so ma ge da pi. Di nyan su re ni yam ha. Chi ka nga sa bi ro. Ku se a lai. Adi nyan ni u su lu re. Do do miya so bi ya ho ja lu re. Adi nyan su ra. Along ku se mi ne. Te ya da ma ne pa te de adi nyan u ho ra. Do do te ya da ma ne pa te de adi nyan ni. Au chi. Chi ka. Lu ga ni dwe yo. Do mu e mu la so. Do mu e de. Nyasa biya hore de yaro ha. Be singa be yu no yare lo so lo re. Lupa lupi lavi pinya daji pi chene. Tomo siwa osa omien du pi chene. Adi nyan chue wa chene. Lulo gama ti den di rai tare gong di chene. Ere lu. Adi pinya puen pio bu dre. Chi gan pinya ga savi, tetan pinya ti a. Puen pio mu draga. Ni lan li tue ne. Bong sa bino lo de kama ya de lo tru pio. Tama apse mi ya nai bu. Namadika baro so yin. Duro lu gong ne. Bong ten sa sa mui chen. Duro lu gong wo du yu a cha chen so. Dha nama dhe ye chi zong ma phe de. Du diyao adi pinya do te po su ra ha. Pinya lai sa de. Lu ro lu kong ne so mi bo ya te ye chi. Lu ro lu kong ne ma so mi lu. Di nya ma si re lu ne so nai de so ro si. Tu ha le ve. Tama bo go diyao phe phe to ma. Do yo ma ve mui mui. We lan ti kong ne chong cha re niya miu ma we mui mui. Adi pinya miya no re buku miu ne dwi lu shi. Tu ha le we adi pinya ya bu dwi lan chong ta ku puen to ra pe shi. Ero namadhi ka adi pinya ya che ne adi pinya shi de buku ne song zi mi che ha namadhi chong yen ta ku we. Song zi mi che nga sa cha ra pe shi. Ma sao zi bu loka ma pshidro ni pshidro sa paadi nyama malai saare luri chaare ma yao biro paabye nyama madrote de daingwai ne ma yao ni me suru si adi pinya doje ne sana dao ma pshifu adi pinya doje mu sa wele sa Mengala tau dhamma lewe, nyasa bhya arit bhoogu hota rave. Luwa yau lavi solusi yene, adi pinya si te poko ne, pangde mi bo ya ye chi de, adi pinya keme re poko ne, ma pangde mo ye chi de sa, yue che ya ma u pyo lai ta vata. Ero yue che re sura,
ကိုယ်တိုင်ကရွေးချယ်တာကတခုကန္တရားကရွေးချယ်ပေးတာတခုဥပမာတခုပြောမွေးတဲ့အချိန်မှာအတိပညာကျွဲဝတဲ့တတိနားလေတဲ့မိဘရဲ့တာသမီဖြစ်သွားပြီဆိုလို့ရှင်သူကပညာတတ်ဖို့မခဲနော်အမေဖေကလည်းပညာတတ်တယ်ပညာတတ်ဖို့မခဲ အမေဖေကပညာကိုတံပိုးထားတဲ့မိဘနဲ့သူကိုယ်တိုင်ကလည်းပညာရဲ့အကျိုးအကြောင်းကိုသိတယ်မိဘထဲရောက်သွားလို့ရှင်ဒီကလေးကပညာတတ်ဖို့မခဲရင်တော့မွေးကလေးကပညာရဲ့တံပိုးကိုမသိတဲ့မိဘဝန်ထဲရောက်သွားပြီဆိုလို့ရှင်ပညာရဖို့ဆိုတော့သူကောင်းတဲ့ရောက်တော့မှာမဟုတ်တော့ အဲ့ဒီအသိပညာကိုတံပိုးမထားဘူးဆိုတော့ဘာလအတိုင်းဝိုင်းနဲ့ရောက်သွားလို့ရှိရင်အဲ့ဒီတိုးတက်လာမှာမဟုတ်ဘူးဒါကြောင့်မို့အဲ့ဒါကိုရှောင်လွဲနိုင်ရမယ်ကံကြမ္မာကပို့လိုက်တာကြတော့ရှောင်လွဲလို့မရဘူးအေးကံကြမ္မာကဘယ်လိုပဲပို့ပို့အရွယ်ရောက်လို့ကိုယ့်ကိုတိထလာပြီဆိုလို့ရှိရင်တော့ ကိုယ်ကိုယ်ရင်ရွေးချယ်ရလိမ့်မယ်ပေါ့လောကမှာအသိပညာရဲ့တန်ဖိုးဆိုတာကိုသိရှိနားလည်တာအဲ့ဒီသိရှိနားလည်တဲ့ပုဂ္ဂိုလ်နဲ့လက်တွဲပြီးတော့အဲ့ဒီပုဂ္ဂိုလ်စီကနော်ဘောင်းတင်ဆက်ဆံမှုတွေအသိဉာဏ်တွေရအောင်စူးစမ်းခြင်းဖြင့်သူဟာအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တူဖြစ်လာနိုင်တယ်ဒါကြောင့်မို့အသိဉာဏ်ရဖို့အတွက်ဟာ အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်နဲ့ပေါင်းတဲ့ဆက်ဆံမိဖို့အမြဲတမ်းအရေးကြီးတယ်ထို့တူပဲလူတော်လူကောင်းဖြစ်ဖို့ဆိုလို့ရှိရင်လူတော်လူကောင်းနဲ့ပေါင်းမိဖို့ကအရေးကြီးတယ်စီးပွားဥစ္စာတိုးတက်ဖို့ဆိုလို့ရှိရင်စီးပွားဥစ္စာတိုးတက်တဲ့အတိုင်းဝိုင်းနဲ့ရောက်ဖို့အရေးကြီးတယ်အဲ့ဒီလိုမှလူရဲ့အစွမ်းအစရိဟာလမ်းပွင့်တော်မှာဖြစ်တယ်ဒါလမ်းတွေတစ်ခုအကယ်၍ ကံကြမ္မာကအကျိုးပေးလို့ပညာအသိပညာကျွဲဝါတဲ့အတိုင်းဝိုင်းနဲ့မရောက်ဘူးဆိုရင်ကိုယ်ကိုယ်တိုင်အဲ့ဒီအသိပညာကျွဲဝါတဲ့အတိုင်းဝိုင်းနဲ့ကိုရောက်အောင်ကြိုးစားရမယ်လို့အဲ့ဒါမှအသိပညာတိုးတက်မှာဖြစ်တယ်အရေးချင်းကောင်းတဲ့ပုဂ္ဂိုလ်တွေနဲ့ပေါင်းတဲ့ဆက်ဆံမှုကနံပါတ်1ပဲဖြစ်တယ်ဒါဒီနည်းလမ်းကစတင်လိုက်တာ နောက်ဒုတိယပါတော့ဆိုလို့ရှိရင်သူ့ရဲ့အကြံပေးစကားတွေသူ့ရဲ့ပြောဆိုဆုံးမချက်တွေသူ့ရဲ့တွန့်တင်ချက်တွေကိုပေါင်းတဲ့ပုဂ္ဂိုလ်တယောက်ကကိုလမ်းညွှန်ပြတတ်မှုတွေဆိုတာရှိလားပညာတတ်တဲ့အတိုင်းဝိုင်းရောင်းရင်ပညာတတ်တဲ့အတိုင်းဝိုင်းကပညာအကြောင်းပြောမှာပဲပညာရဲ့တန်ဖိုးကိုပြောပြ စီးပွားဥစ္စာကျွဲဝါတဲ့အတိုင်းဝိုင်းနဲ့ရောင်းရင်စီးပွားဥစ္စာရှာနေကပြောကြမှာပဲ။နော်။ပညာတတ်ဖို့ဖြစ်ဖြစ်စီးပွားရှာဖို့ဖြစ်ဖြစ်လူလောကမှာဒါပေါင်းတဲ့အရေးကြီးတယ်။ပေါင်းတဲ့ကနေပြီးရလာတဲ့ကောင်းရတဲ့အကြဉာဉ်တွေအဲ့ဒါတွေကိုနာခံမှတ်သားခြင်းက အကျဉာဏ်တွေကိုနားထောင်ခြင်းနာခံမှတ်သားခြင်းကဒုတိယနည်းလမ်းပဲဖြစ်တယ်။လမ်းကြောင်းကအဲ့တိုင်သွားတယ်နော်။အဲ့ဒီလမ်းကြောင်းကိုကံကြမ္မာကမပေးဘူးဆိုရင်ကိုယ့်ကိုရှာမှာနော်။အသိဉာဏ်ဖွင့်ဖြိုးခြင်းနဲ့ဆိုလို့ရှိရင်ဘသူပညာတတ်တယ်လဲဘသူအစဉ်စားဉာဏ်ရှိတယ်လဲအဲ့ဒီပုဂ္ဂိုလ်နဲ့ပေါင်းတဲ့ဆက်စပ်သူစီကနည်းလမ်းတွေကိုနာခံမှတ်သား နိလန်ရှာကြနာခမှတ်သားဟောဒီနှစ်ခုဟာအခြေခံကြကြအပြင်ဘက်ကအထောက်အကူပြုလိုက်တဲ့အကြောင်းနှစ်ခုပဲနိလန်၄ဆွဲထဲမှာပထမနဲ့ဒုတိယဒါရမီလုံလောက်ပြလာလို့ဆိုမလုံလောက်သေးဘူးကာယကံရှင်ကိုယ်တိုင်လုံးဝမဲ့အချက်တွေရှိတယ်ကာယကံရှင်ကိုယ်တိုင်ကဘာလုံးဝမလဲ ပညာရဲ့တန်ဖိုးကိုသိရှိနားလည်ခြင်းပညာကိုအမြဲတမ်းအာရုံစိုက်ခြင်းခရုစိုက်ခြင်းဆိုတဲ့စ
ဒီနေ့တော့ရှိဖို့လိုတယ်။ဓမ္မအသိဉာဏ်ဟာဖွင့်ပြတော့တယ်မှာဖြစ်တယ်။ပညာပေါ်မှာအာယုံဆိုင်နေတဲ့ပုဂ္ဂိုလ်တယောက်ဟာအသိပညာရဖို့အတွက်လမ်းပွင့်တယ်။အဲဒီလိုမှမဟုတ်ဘူး။ပညာရဲ့တမိုးမသိဘူး။ပညာကိုအာယုံမဆိုင်ဘူးဆိုရင်လည်းပညာရဖို့မရှိနိုင်ဘူး။ စီပွားလုပ်တဲ့ပုဂ္ဂိုလ်တွေလည်းပဲစီပွားကိုအာယုံဆိုင်တိုင်အောင်အာယုံဆိုင်ပြီးတော့စီပွားကိုရှာတဲ့ပုဂ္ဂိုလ်တွေနဲ့ပေါင်းသင်းဆက်ဆံလို့မိမိကိုယ်တိုင်ကလည်းပဲစီပွားတုတ်တက်လို့တဲ့စိတ်ဆန္ဒနဲ့နှလုံးသွင်းသဘောတရားအခိုင်အမာရှိနေတယ်ဆိုရင်စီပွားဥစ္စာတုတ်တက်ဖို့ဖြစ်လာပြန်တယ်။အဲဒီကနေပြီး နောက်ဆုံးလမ်းကြောင်းကတော့ဘာလို့ဆိုရင်ပညာရဖို့အတွက်ကိုယ်ကိုယ်တိုင်လမ်းစဉ်အတိုင်းပဲကြိုးစားအထောက်ခြင်းပဲဖြစ်တယ်။တက်စရာရှိရင်ကျက်မယ်၊မှတ်စရာရှိရင်မှတ်မယ်၊သင်စရာရှိရင်သင်မယ်၊ဂဏိခေဆိုလို့ရှိရင်သင်တန်းတွေတက်တယ်နော်။စာဥစာရဏီဖတ်တယ် ကိုလိုချင်တဲ့ပြဏ္ဏရစီဘူးအထောက်တာပဲဖြစ်တယ်ပေါ့။အဲ့ဒီလိုလက်တွေ့ချာချာလှုပ်ဆောင်ခြင်းကတော့နံပါတ်၄ပဲဖြစ်တယ်ပေါ့။အဲ့တော့တိက္ကဏီစလိုက်တာတိပိနှစ်တစင်းချင်းတက်လာတိပိနှစ်ပြီး၃ကနေပြီး၄ရောက်လာပြီဆိုရင်လက်တွေ့တော့အဲ့ဒါဆိုရင်ပညာတိုးတက်လာပြီလို့သူပြောတယ်။ စီဘောဥစ္စာတိုးတက်ခြင်းလည်းပဲထို့တူပဲနီလန်းလေးတွေပဲစီဘွားရေးနားလဲတဲ့ပုဂ္ဂိုလ်နဲ့စီဘွားရေးနားလဲတဲ့ပုဂ္ဂိုလ်ထံချင်းကပ်ခြင်းသူရဲ့အကြံကောင်းညံကောင်းတွေကိုနားထောင်ခြင်းမိမိကိုယ်တိုင်ကစီဘွားတက်ဖို့ရာအတွက်အာယုံစူးစိုက်ခြင်းစီဘွားတိုးတက်ရာတိုးတက်ကြောင်းလုပ်ငန်းကိုလုပ်ကင်ခြင်းဆိုတာဟာ ဒီလမ်းမယ်ဒီလမ်းနဲ့ပဲသွားတာပဲအကုန်ဘယ်သူပဲဖြစ်ဖြစ်လောကမှာကြီးပွားတိုးတက်လာတာမှန်သမျှဒီလမ်းကြောင်းလေးသွေတဲ့ကနေလွတ်ကင်းသွားတာမရှိဘူး။ဘာပဲတိုးတက်ခြင်းတိုးတက်ခြင်းအေးလူလောကမှာဒီကနေ့ခေတ်ဘုန်းကြီးတို့တွေလူဖြစ်လာပြီဆိုတဲ့အခါမှာမြတ်စွာဘုရားရဲ့ဆုံးမတရားတော်တွေကိုတတိထားကြဖို့လိုအပ်တယ်။ တတိရှိကြရမှာဖြစ်တယ်။ဘဝတစ်ခုရလာပြီဆိုတဲ့အခါမှာအမှတ်တမဲ့မနေဘဲနဲ့ကို့မှာအရေးအကြီးဆုံးအချက်၃ချက်ဆိုတာကိုမှတ်သားထားဖို့အခြေခံအဖြစ်အရေးအကြီးဆုံးအချက်၃ချက်ပါတော့ဆိုကျမ်းမာမှုရဲ့ ဥစ္စာစီးပွားရဲ့အသိပညာရဲ့လောကလူတွေဟာကျမ်းမာမှုရနေသည့်အတိုင်းဥစ္စာစီးပွားမရှိတဲ့ပုဂ္ဂိုလ်လည်းရှိတယ်ပညာမရှိတဲ့ပုဂ္ဂိုလ်လည်းရှိတယ်အဲ့တော့ဒီသုံးခုကတော့ပြည့်စုံအောင်လုပ်ရမှာကျမ်းမာနေလို့ရှိရင်ဥစ္စာစီးပွားပညာရအောင်ကြိုးစားကျမ်းမာမှုလည်းရှိတယ် ဥစ္စာစီးပွားလည်းရတယ်ပညာလည်းတတ်တယ်ဆိုရင်လူ့ဘဝမှာပြည့်ပြည့်စုံတယ်လို့ပြောလို့ရတယ်နော်ဒါကြောင့်မြတ်စွာဘုရားကလူသားတယောက်အနေနဲ့အခြေခံကြတဲ့ဆုံးမဟောပြောချက်ကိုမှတ်သားကြည့်မယ်ဆိုရင်မင်းလူဖြစ်လာပြီဆိုလို့ရှိရင်စီးပွားရေးမျက်စိရှိရမယ်ကိုကျင့်တရားနဲ့ပတ်သက်တဲ့မျက်စိရှိရမယ် လူဖြစ်ပါလျက်နဲ့စီးပွားဥစ္စာမဆက်တတ်ဘူးဆိုရင်ဉာဏ်ဖြင့်ရရောက်တယ်လူဖြစ်ပါရဲ့တန်းနဲ့ကိုကျင့်တရားမရှိဘူးဆိုရင်ဉာဏ်ဖြင့်ရရောက်တယ်အေးလူဖြစ်လာပြီဆိုရင်လူစဉ်မိမိနေနိုင်မို့ရအတွက်စီးပွားရေးမျက်စိစီးပွားရေးမျက်စိဆိုတာမရသေးတဲ့ပစ္စည်းဥစ္စာဘယ်လိုရအောင်ရှာမယ်ရပြီးသားစီးစိမ်ဥစ္စာဘယ်လိုတိုးပေါင်းလိုအပ်မယ်ဆိုတဲ့ အခုခေတ်ကျေပြန့်တဲ့ကျေပြန့်ပြောမယ်ဆိုရင်ဒီပညာရကကျေပြန့်တော့အချင်းအီကိုနိုမီဆိုတဲ့အပေါ့နော်စီးပွားဆိုတာအီကိုနိုမစ်ဆိုတာ
တကယ်တို့ဒီအောင်တက်ပြီးတော့တင်ညာစီပွားလုပ်ကုန်လုပ်နေတယ်။ဒါမှအပြင်ပြောမယ်ဆိုလို့ရှိရင်ဘုန်းကြီးတို့အခြေခံလူတန်းသားလို့ပြောရမယ်။မြန်မာနိုင်ငံရဲ့80ရာခိုင်နှုန်းလူတွေလောက်ကန်စားတောင်းနေကြတယ်။စိုက်ပျိုးလောက်ကန်စားတောင်းကြတယ်စီပွား။စိုက်ပျိုးလုပ်တယ်ပေါ့တောင်းသူလည်းသမားပေါ့။နော်။ ยีจีเนี่ยยินนี่ปิ้วပြီးတော့လုတ်ကန်စားတော့တဲ့ပုဂ္ဂိုလ်ပဲဖြစ်ပါစေ။ပညာရှိလာတာနဲ့မရှိတာအလွန်กว่าတယ်ပေါ့။ပညာရှိလာပြီဆိုလို့ရှင်အခုခေတ်ပြောကြတယ်နီးပညာကိုအသုံးချတယ်။ဆိုပါစို့။ဆိုင်ယိုဆိုင်စင်အသိပညာအားနည်းနေသေးတယ်ဆိုရင်သူက ยีจีပေါ်မှာမျိုးစေးကိုစိုက်ချလိုက်တာပဲ။ကံကောင်းရင်ပေါက်မယ်ကံမကောင်းရင်မပေါက်ဘူး။မိုးနဲ့ရေနဲ့အစဉ်ပြေလို့ရှင်သီးမယ်ရေနဲ့မိုးနဲ့အစဉ်မပြေသီးမယ်နော်။ကံမတကာဆိုလုံးချလိုက်ချ။ပညာရှိတဲ့ပုဂ္ဂိုလ်ကြတော့ဘယ်ဟာစား။စွိုင်းတက်စွာမြေကြီးကိုလေးလာတုံးတတ်တယ်။ ဒီမြေကြီးကဘယ်သီးနှံနဲ့တော်တယ်လဲဘယ်သီးနှံဆိုင်ရင်အဆပ်ဘလောက်ရနိုင်တယ်လဲဆိုတာသူကသူ့ကြတော့မြေကြီးရဲ့အနေထားကိုပါလေ့လာနိုင်တယ်ဆိုရင်သတ်တည်ရှိလားဒီမြေကြီးပေါ်မှာမြေပဲဆိုင်ရင်ဟုတ်လားဘယ်သီးနှံဆိုင်ရင်ဘလောက်ရမယ်မြေပဲဆိုင်ရင်ဘလောက်ထွက်မယ် ဘာပဲဆိုင်ရင်ဘလောက်ထွက်မယ်ဆိုဒီအသိပညာတစ်ခုလိုးလာပြန်မြေကြီးကဘာလိုးနေတဲ့မြေကြီးလဲဆိုတာလည်းပဲဘယ်မြေဩဇာထည့်ရမယ်ဆိုတာလည်းပဲပညာရတစ်ခုပဲဘယ်ချိန်မှာဆက်ရမယ်ဆိုတာလည်းပဲပညာရတစ်ခုပဲမြေကြီးနဲ့ပတ်သက်ပြီးတော့ပညာရတွေသိပြီးတဲ့အခါမှာဒီမျိုးစေးကအောင်းတဲ့မျိုးစေးလားကောင်းတဲ့မျိုးစေးလားသီးနှံပိုးပြီးတော့ထွက်တဲ့မျိုးစေးလား မျိုးကောင်းသလားမကောင်းဘူးလားဆိုတော့သိတဲ့ပညာရနဲ့တစ်ခါလောက်ပါဗျာအဲ့ဒါလိုမြေကြီးပေါ်မှာလဲပညာနဲ့လှုပ်တယ်မျိုးစေးပေါ်မှာလဲပညာနဲ့လှုပ်တယ်ထိမ့်သိမ့်ဆောက်ရှောက်မှုရဟန်းစွာကိုလည်းပဲအမျိုးဆုံးလိုအပ်သလိုထိမ့်သိမ့်သွားတယ်ဆိုတဲ့ပုဂ္ဂိုလ်တယောက်ဟာသူများတဲ့ဧကစိုက်ထားတဲ့ပို့ပြီးတော့သူက အများကြီးထွက်သွားတယ်။ဆိုပါစို့သူများနှဲ့ဧကလောက်ရင်သူတဲ့ဧကနဲ့အကုန်လုံးနှဲ့ဧကစားရတယ်လို့ဆိုလို့ရကော။အတိညာရှိတာနဲ့မရှိတာအလိုကိုပြောချင်။ဒါကြောင့်မို့မြတ်စွာဘုရားဟောတာဘာလို့လို့စီဝါရေးမျက်စိရှိရမလဲ။မရသေးတာရအောင်လုပ်တတ်ရမလဲ။ရပြီးတာတို့တဲ့အောင်လုပ်တတ်ရမလဲ။ဘယ်နေရာနဲ့မဆိုသက်ဆိုင်စိုက်ပျိုးရေးလှုပ်တာလား။ စီပွားရေးအယောင်းဝယ်လောက်တာလားအယောင်းဝယ်လို့ရင်လည်းဒီတိုင်းပဲเนาะတခြားနေ့နဲ့စီပွားရှာတာလားဒါတွေအားလုံးဟာခြုံငုံပြီးတော့မြတ်စွာဘုရားစီပွားရှာတတ်တဲ့မျက်စိရှိရမယ်လို့သူတို့ပြောတာเนาะဟုတ်ပြီစီပွားတော့ရှာတတ်တယ်ကိုကျင်တရားနဲ့ပတ်သက်ပြီးမသိဘူးဆိုတဲ့ပုဂ္ဂိုလ်တရားဟာဖြစ်လာသမျှစီပွားကိုကျင်တရားပြက်ပြားတဲ့နောက်မှာတလဟောပါသွား ပြည့်စည်သွားကိုကျင့်တရားပြတ်တာနဲ့စီးပွားလည်းပြတ်ပြီးတာမှတ်ပဲဒါကြောင့်မို့လုံသိမ်းလုံးထိုက်တာကိုကျင့်တရားကောင်းမွန်ထိမ့်သိမ့်ပြီးတော့စီးပွားလုပ်ပြီးဆိုလို့ရှိရင်စီးပွားလည်းဖြစ်မယ်ကိုကျင့်တရားနဲ့ထိမ့်တာတွေအတွက်ကြောင့်စီးပွားဥစ္စာချမ်းသာမှုခိုင်မာတယ်စီးပွားဥစ္စာပြည့်ခြင်းမရှိဘူးဒါကြောင့်မို့မြတ်စွာဘုရားက စီပွားရေးမျက်စိလည်းရှိရမယ်ကိုကျင့်တရားမျက်စိလည်းရှိရမယ်အဲ့ဒီမျက်စိနှစ်ခုရှိရင်လုံလောက်တယ်လို့ဒါဆိုလိုတာကပညာကိုတင်စားပြီးတော့ပြောတဲ့စကားမြတ်စွာဘုရားမျက်စိဆိုတင်ပညာကိုရည်ညွှန်းတာပဲအဲ့ဒီလိုအခြေခံပညာကစပြီးတော့ဘဝမှာတိုးတက်မြင့်မားလာဖို့ပညာတွေဆိုတာမှတ်မှအရေးကြီးတယ်ပေါ့ဘာပညာပဲဖြစ်ဖြစ် ပညာရဖို့ရအတွက်ကြအကြောင်းအရာကိုသင်ယူချရတာဖြစ်တယ်။
ဆိုင်ပြေးလုံးမယ်ဆိုရင်ဆိုင်ပြိုးတဲ့နိစနစ်ကိုတင်ယူရမှာဖြစ်တယ်အယောင်းဝယ်လုံးမယ်ဆိုရင်အယောင်းဝယ်လုံးတဲ့နိစနစ်ကိုတင်ယူရမှာဖြစ်တယ်ကြောက်တံပရမညာယောင်းဝယ်လို့ရှိရင်ကြောက်တံပရမညာရဲ့အရည်အသွေးတိရှိနားလေအဲ့ဒီလောကရဲ့ဝဟရကစအကုန်သိအောင်ကြိုးစားရွှေယောင်းဝယ်လုံးတဲ့ဆိုရင်ရွှေရဲ့အကြောင်းနားလေ စိန်အကြောင်းစိန်ကိုရောင်းဝယ်လို့တဲ့ဆိုရင်လည်းစိန်ရဲ့အကြောင်းသိအဲ့ဒါလို့အသိပညာနဲ့လုံးတယ်ဆိုတဲ့ပုဂ္ဂိုလ်တွေဟာကြီးပွားချမ်းသာမှုရရှိစေနိုင်တယ်အဲ့တော့လူ့ဘဝရလာတဲ့အခါမှာကျမ်းမာဖို့လဲလူတယ်ဥစ္စာစီးပွားဖြစ်ဖို့လဲလူတယ်ပညာရှိဖို့လဲလူတယ်ကျမ်းမာဖို့ဆိုတဲ့နေရာမှာလည်းပဲမြတ်စွာဘုရားကဟောထားတာရှိတယ် တတိတမ္ပဇဉ်ညာလို့ခေါ်တယ်တတိရှိခြင်းနဲ့ဆင်ရဲတုံတရားရှိခြင်းနဲ့ပဲသွားတာเนาะကျမ်းမာရေးအတွက်တတိပညာမတမအရေးကြီးတယ်သူ့ဘာသူအလိုလျောက်ကျမ်းမာတယ်လို့လူတွေကထင်ကြတယ်မဟုတ်ဘူးကံရောက်ကျမ်းမာတယ်လို့လည်းထင်ကြတယ်လုံးအကုန်လုံးမမှန်ဘူး အရေးအကြီးဆုံးတစ်ခုကိုပြောပါကျမ်းမာရေးအတွက်ကံကိုယ်တော့ထဲ့မပြောနဲ့ပေါ့ကံဆိုတာကတော့ဖန်တီးပေးလိုက်တာတစ်ခုပဲပေါ့လူတွေအသက်ရှည်ရှည်နဲ့ကျမ်းမာမှာနေရဖို့အတွက်အရေးကြီးတာဘာတော့လို့ဆိုရင်ဥတုနဲ့အာဟာရပဲဖြစ်တယ်เนาะဥတုနဲ့အာဟာရကိုနဲ့တင့်တော်တဲ့ဥတုကိုရွေးချယ်ခြင်းကိုနဲ့ တင့်တော်တဲ့အာဟာရကိုစသုံးခြင်းကြတော့တတိတမ္ပဇဉ်ညာဖြစ်သွားနော်တတိနဲ့ဆင်ခြင်တုံတရားရှိအောင်အဲ့ဒီလိုတတိနဲ့တမ္ပဇဉ်ညာရှိပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ကကျမ်းမာမှုကိုရရှိနိုင်တယ်ကျမ်းမာမှုတရားရရှိနိုင်တယ်အဲ့တော့ကျမ်းမာအောင်ဘာတွေလုပ်ရတော့ဆိုလို့ရှိရင် ရသော်ဗျာဟောတာတာဘောဇနီမတ္တိညုတာတဲ့အစာအာဟာရကိုအတိုင်းအတာတစ်ခုနဲ့စားဖို့ရေကိုယ်နဲ့တင့်တော်တဲ့အာဟာရကိုရွေးချယ်စားတတ်ဖို့ရေဒါအရေးကြီးတယ်မတော်တဲ့အစာအာဟာရကိုလုံးဝရှောင်ခြင်းနဲ့တော်တဲ့အာဟာရကိုအတိုင်းအတာတစ်ခုအတွက်အတိုင်းအတာတစ်ခုနဲ့စားမြတ်စွာဘုရားအချိန်မောင်းများစွာ ဟောတရားဟောတဲ့တည်းမှာတယ်အလိုဘုရားဝါဒဝင်သူတော်စင်းနေဝိစာစရဏသမ္မနောဆိုတဲ့ခုံတော်ကိုရကြတယ်လေအဲ့ဒီမှာဝိစာ၃ပါးဝိစာ၈ပါးစရဏ၁၅ပါးစရဏဆိုတာနိဗ္ဗာန်ရောက်ကြောင်းတရားအဲ့နိဗ္ဗာန်ရောက်ကြောင်းတရားတဲ့မှာဘောဇနီမတ္တညုတာဆိုတာအစာအာဟာရနဲ့ပတ်သက်ပြီးတော့အတိုင်းအတာသိမှုတဲ့မတဲ့သိမှုပါတယ်နော် သောသာတမအပြည့်မေးတယ်ထမင်းစားတာနေပါရောက်ကြောင်းတရားဟုတ်တယ်လို့သူမှသိမှာမဟုတ်ဘူးဒါနော်နေပါရောက်ကြောင်းဖြစ်တယ်အဲ့ဒီမှာတတိတမ္ပဇဉ်ညာနဲ့စားတတ်ဖို့လိုအပ်တယ်လို့သူဆိုလိုတယ်ကိုယ်ဝန်းနဲ့ကိုချိန်ပြီးတော့စားတဲ့အခါမှာဘိုက်ပြပြီးရောဆိုပြီးတော့လည်းမစားရဘူးထမင်းစားတဲ့အခါမှာအသိဉာဏ်နဲ့စားဘိုက်ထဲဘိုက်ပြပြီးရောဆိုပြီးတော့ ထမင်းလုံးတွေကြီးပဲစုပြီးမျိုးမချရဘူးထမင်းနဲ့ဟင်းနဲ့ညတ်တာအောင်စားတတ်ရမယ်ဘဲထမင်းကလူရဲ့ခန္ဓာကိုယ်မှာဘာကိုအကျိုးပြုတယ်ဟင်းနဲ့ကလည်းပဲဟင်းသည်ဟင်းရဲ့အသားသာဘာကိုအကျိုးပြုတယ်ပဲကဘာကိုအကျိုးပြုတယ်ဆိုတာသိရှိနားလည်ပြီးတော့မြတ်တဉာဏ်ညွတ်အောင်စားတတ်တာကြတော့ပညာဖြစ်သွားပြီနော် အဲ့လိုမြတ်တဉာဏ်ညွတ်အောင်စားပြီဆိုလို့ရှိရင်ကျမ်းမာမှုရမှာတေချာတယ်ဒီကိစ္စမြန်မာနိုင်ငံမှာကင်ဆာယောဂတွေတာများဖြစ်ပွားတဲ့လူတွေဖြစ်မှသာလူတွေကထပြီးတော့ငိုချာရီချာဖြစ်ကုန်တာဘာကြောင့်ဖြစ်တယ်ဆိုတာကိုစီးပူအထုတ်ပြီးတော့ကိုစားနေတဲ့အစားအစာတွေဟာကင်ဆာယောဂဖြစ်စေတတ်တဲ့အကြောင်းတရားတွေလားဥပမာမယ်ထင်ရှားတာတခုပြောပြ
con sao lúc bà sao kênh sao chết để chào nó con áp giá thẻ em chạp phụ. Mà đi áp yếu hà rõ, á rõ nà bà rõ, bà sao con đi con dạy yếu nè lưu đi nha. Thế kê hà rõ. Ê thà yếu áp chết xin này nà, mà mê. Nó. À khu, đánh ngàn đồ sô yà gà, ế đi lưu yếu áp chết để lưu đi hà. Kênh kênh năng nè phó lại mê sụ nhá là. Nhà là đi cho chồng mà phía nhà ông sụp đâu ra bây giờ ông con ngủ sau ông sụp rồi đạp trên nhà pi này ra mất rồi mình đi này mất rồi mình đi toa đầu tay luôn mà chịu rồi lưu để gì nó ở đây luôn đã lấy về cái giải pháp phía xí ra để giải được khu nó được khu rồi phàm ari á tham yên chiếu số này tu ông chép biểu tham yên chiếu li mê ra liu sát, ế ra này kinh sai yoga phật sĩ đệ tu tòa đệ giả đi kinh sai yoga phật sĩ đệ phải thấy yoga tòa lo gì, ác kiến đi, ác phu đi, ế ra đi hà lê kinh sai yoga phật sĩ đệ, ác loạn cho ni thì cô chết đệ hà, ác loạn cho chết tòa lo gì. Thì xa này để xa, vô này yếu tài, cái xa yếu hợp chế phụ yá trệ. À cháu nó khúc chế tòa. Thế cháu mô, à kê nê lê, tà lâu chí mê xa yá vô. Thế chú, vật tà thông thô rô, bá rô, bí nê xe gê nê lâu lại bí, bí mê gà rô mê gê nê nê rê, à trê nê ám chế phụ, à rám yô rê, à lê kê xa yếu hợp chế xí rê. À mẹ chí bà bê bí oa mê xuê nô, kê xa yếu hợp chế xí rê. No. Bồ tư ra sĩ ông, phong bút đơn đơn đưa lại bồ tư ra sĩ là lý bút giả bó. Ở đây em xin biểu vô rồi mà bút nè bó. Ai phong nè mà lại về bồ tư ra bí nì ra đi sĩ là lý. Chá mà sĩ ra đi, yô hạp sĩ ra đi, ai ra đi. Ở đây thì có, ta đi thá sĩ nhìn bí rồi. Sá đam mê, nì đam mê, thay nam mê sư hình, chá mà mù sư là yá là hạp sĩ. Yá sá bí ác ạ, con nè thà nà mà tà tì tâm sẽ nhau lý chí ạ mê lạ. Bố rá bà tâm hô đền nà ngà nhá tánh bì gà lù thị gà. Bố rá bà tâm hô đô phía hò rà lù thị rô mà bió chừng. Ê rô, mãn phú nè sù rà tà tì lý chí ngán sù rà ô tù tì thuyền bí rô lý chí ạ nê chá. Cáu mân tì lạ lù thị rô. Ở đây thì mà các vụ ưu bố sâu này có mân tí là thế khá chá. Ưu bố sâu này lưu mà biểu chân này khá chá. Yên lý lưu intermittent first tense of it. Sá đế khu sá bí nữ xin sát đấu này là ả ná dù rồi. Nào thầm sá vệ nên đi. Thả ưu bố sâu này. Hồ rộp là thế ưu bố sâu này. Thì nít sân này sá thả này nào đế mà nê chá mà sá vệ. Ê ra chá mà yê đuôi mẹ sọ thao cục chết đi. Mẹ sọ thao cục chết đi. Ú bố sọ nhà mẹ sơn lưu á mẹ nà xông tỏa. Nó. Phải xa lê mẹ nè nè mũ sụp chết là. Thì kê rõ chá mà yê đuôi mẹ sọ thao cục chết lưu. Thì kê nê khê mà. Vô chá chân nè lưu rê lê ế đi tàn tỏa. Ú bố ta sọ lại cú tù lê yà lê vô lê chạm. Sĩ đi đó chá mà khóe thông đi à là chốt. Sĩ đi bái gà thuật là lại hóa thuật thì hóa thuật nè. Ê ra bảo lâu thuật là đâu sao? Apo xá lâu thuật là. Tân ní apo xá là đi ạp nhá nè. À đáy nà rì khu nè xá mẹ xô á lưu phía mạ mô. Thá lê phía nhá yá tà khu lù xô lù rì. Nhá xa bí á gà. Lâu thị hòn thóng xí tà mẹ xô hóa thả là. Tu cô rây nè. Chị hà nì gù xô mạ rì. Ngā hā, mình nét trở chênh mê xa rê hê đê, mình nét trở chênh xa rê đê chọng, ngā hā chá mā rê. Chó gặp mẹ phí phú, khóng á lê xí rê, á thái hên thá bó vá tơ lê đê, mình nô đê trở thập hê xa, mình nét bánh trở thập hê xa. Hô, sá tông này, sá lê này, sá ngá này, sá chọng này, sá mā sá nê đê bió thơ. Ê rá sô yên chá mā rá mā mê, tì chá rê. Ở đây lưu, ní lãn này hồ khu nâng á nhá lưu rìa tí xì lãn rẻ khá mạ. Tụi ở đây ní sân này đều lại lạ chá.
Uravadariga, Ugo Sound, eh, Solution, Isasa, Neve, Jay, May Biro, Bosa, like the Yanis, Hama Solo, so you can't intermint the Vaganian Sare Ugo Niger, never can now subject it. No, Abama, too. I ain't had a coon in it. Sama solo, Jamian, a posa. Yes, of Yaga, the deep thumbs in Yatayama. Thora, Lara, Sara, Dauta. Nira, Taina, Chira, Shura, Asa, Biro. Colote, Lone, but they lie. Tasundia, Tika, Machio. Say by Sayama, Leve, Agudu, Machi, also Biro. Now, so ma, O Sara, Patawa, Kami, Sadambar. Chinny Ching is Sonne, Kamaleve, the deep thumbs in Yane, Shimare, Dajama, you take, Gonzo Lanyan Jetaku. No? Luria, Mamianya Ulo, I'll meet it, Nakonle, Pitching Babe, Yasile, Pitching Babe. Go by take a twelar, a paroso, listen in the three tabulu. A jama eat a yimichibu maumilin, no? Jama eat a yimichibu maumilin. Trying let wemi solution. Oh, bowing in a yoy. Go sometime let a young abha young nose a cheetah. Nasare, a young hogala. No? Era, people do at it. Nisin and ya, kujama eco sunset. Nisin, umame, the kubiome solution. Poman nizin, want the car to our Lua, nizin the car to our. The car to our nija bogo, the car to our. See a Venetian in the car bogus, Venetian in the car bog. And how do you go, Kuma save? A matamene, singing on the Amachine, Lucian Babianese. Yoga repeat like that. Senior one young yoga pit. Damu, yes of yaga. O Sara, Padawa, Gami, Amazana, Gari. Luria, Kua, Governor Yon Jaman Loa Melu Tenida, Mahopu, Yasavia, so much the other, Chigasa, Lina. O Sara, Badawa, Kamisa, Jenny Chinge, Naupi, Naupi, Dware, Nia, Madame Mabe, Tamazana Gari, Tinian, Sisi, the D. Sisi Loa Melu Piotta, no? Era, a yeechy Chetakube. Yeechy Chetakube. Go, go, Nizin, ya. Tigani, won't do a bivilla. See, when I can't do otherly. I'm under me, Maniabu. Boom, my Pierre, Cusayame. Now, some man won't do a day, come, ah. But did a duty by Pierre Lenders. Do I won't a netty dot? Won't a sa in three joy Paitema, a sa in three joy, you say navy soon by Manabu. Dodo, go so like that, Chinjiya, a me only, a ne only pit. Bonella, this silo, a netty pit. Catia, silo, a netty swing. Say you, Yamian doa, a doa, and they live. Era, as I nega, do you say now, look your. Hello, netty, don't I do the lessina? The de tanta de do solution. Tajamulu, go yet, now pay now for you, Yeran. Check in low up, chia. Poma, Gosare, Sasa, young hogala. Mauven, Neoni, Barney, there's we know, Era Dora Mapchet. Erelo Moven, Neon Dwavi, say no, see on sing at the Dita. Bless two look on. Eri, bless two day, Dwai, Melina, Lule Corner through. What Neddy Dwalo she, eh? As I never, one emma, do you bow me down the court? Era. Dupsy dead. Good delusion, or dabsy need a vessel, say on the hurry. So the cool illusion, but they who no? A little more when a long my daughter duty, the daughter duty, she dabbed, damn you. Era gum, yes of Yaga, Ginona, Pia Hore, Diari, Madame Ya. But what my chamma book, Santa cut me out for horror if you did. Chamma ye dread, long go ye jeet. See solution, see ya.
ကြည့်ရကောင်းဆုံးစီးရောမဖြစ်ဖဲနဲ့ဆန်စည်းရည်တွေလိုဟာတွေသွားနေမယ်ဆိုရင်ဒါယောဂတစ်ခုရှိနေပြီစီးရင်နဲ့မှာပြီးတွေရောက်ချင်ရောက်နေမယ်ကိုယ်မသိဘူးလေအဲ့ဒါမျိုးတွေကိုမြတ်စွာဘုရားကတတိတံစဉ္ညထားပါလို့ဒါကြောင့်မို့လူရဲ့ကျမ်းမာရေးမှာလည်းပဲပညာအရေးကြီးတယ်ထို့တူပဲစီးပွားဥစ္စာမှာလည်းပဲ ကိုယ်ဝင်ဝေးဘလို့ရှိတယ်ကိုယ်သုံးတာဘလို့ရှိတယ်မြေရန်တွေ့ရမတွေ့ဘူးဆိုလို့ရှိရင်ဒီလိုဟာတဖြည်းဖြည်းချင်းနဲ့ယော့နေပြီးတော့ဆင်းရဲမွဲတေကြွေးတေတင်းကုန်တာပဲဖြစ်တယ်ဘယ်ရာပဲဖြစ်ဖြစ်တတိတမစဉ္ညာနဲ့သွားမယ်လို့ဒါလောကမှာဆင်းရဲဒုက္ခမရောက်ဖဲနဲ့ချမ်းသာကြွယ်ဝဖို့စိတ်ချမ်းသာမှုကိုချမ်းသာမှုရဖို့အတွက်ဒီအဆုံးမတွေကမြတ်စွာဘုရားရဲ့အဆုံးမတွေပဲအ
ติปัญญาตะคูยะลาบีเนาะปัญญาရှိတဲ့ပုဂ္ဂိုလ် ਨੇ ปัญญาရှိတဲ့ပုဂ္ဂိုလ်စီကတ်တယ်ปัญญาရှိတဲ့ပုဂ္ဂိုလ်ရဲ့အဆုံးအမปัญญาရှိရနိလန်နေကိုနားထောင်တယ်ကိုကိုတိုင်ကปัญญาရှိဖို့စိတ်ထဲမှာအာယုံဆိုင်တယ်ปัญญาရှိစေတတ်တဲ့အလုပ်တွေကိုปัญญาတက်မဲ့အလုပ်တွေကိုစူးစမ်းအထောက်တယ်ဆိုရဒီနီလန်လေးတွေဟာအသိဉာဏ်ဖွံ့ဖြိုးတိုးတက်ဖို့ပဲအဲ့ဒီလိုအသိဉာဏ်ဖွံ့ဖြိုးတိုးတက်လာတဲ့ပညာရက်တစ်ခုကိုဒီတဲ့ဒီဖွံ့ဖြိုးတိုးတက်သွားအောင်ကို့မှာပညာရှိပြီဆိုလို့ရှင်လေသူ့ကိုနီလန်ငါးတွေနဲ့ပံ့ပိုးပေးဖို့လိုအပ်သေးတယ်အသိဉာဏ်တစ်ခုကိုရင်ထဲနှလုံးထဲမှာရှိနေတာပို့လို့ခိုင်မာတော့အောင်ထင်းသိမ်းဆောက်ရှောက်မှုလိုအပ်တယ်။ဒေါကလူတွေဟာထူထောင်ယုံသာထူထောင်ပြီးမထင်းသိမ်းမှုဆိုရင်ပျက်စီးတယ်လေ။ဥပမာမဲ့အိမ်ဆောက်ထားတယ်။ဆောက်ထားပြီးတော့အိမ်ကို maintenance လုပ်ခေါ်တယ်။ပြုပြင်ထင်းသိမ်းမှုမရှိရင်ဒီအိမ်ကအမြန်မြန်ပြက်သွားတာ။အဲ့ဒါလို့မဖြစ်ရအောင်။ဘာပဲဖြစ်ထင်းသိမ်းဆောက်ရှောက်မှုနိလန်ငါးတွယ်ရှိတယ်။ကိုညာထဲမှာကိုထဲမှာရောက်လာတဲ့အသိပညာကိုဘာတွေနဲ့ထိမ့်မလဲ။နံပါတ်1သီလနဲ့ထိုင်ရအောင်နော်သီလကိုချင်းတရားနဲ့ထိုင်လိုက်ကိုချင်းတရားနဲ့ထိမ့်သိမ်းထားခြင်းအပြင်ကိုအသိဉာဏ်တွေဟာဒီကိုချင်းတရားပြက်ပြားလို့လုံးချင်ရလုံးသည့်အတွက်ကြောင့်အသိဉာဏ်တွေဖျို့ဖျဲပြုတ်ကွဲသွားတာမျိုးမဖြစ်အောင်ကိုချင်းတရားနဲ့ထိမ့်သိမ်းမယ်နောက်တစ်ခါဘာနဲ့ထိမ့်သိရမလဲလို့ဆိုရင်ပညာရက်တွေကိုထပ်မံစီးပူးခြင်းဆိုတဲ့သုတနဲ့ထိမ့်သိဆောက်ရှောက်အောင်သုတဆိုတာသင်ယူခြင်းစာအုပ်ဖတ်ရှုခြင်းပညာစီးပူးခြင်းဆိုတဲ့သုတနဲ့ပြန်ထိရမယ်ပြီးတဲ့အခါကျတော့ကိုသိလို့တဲ့အကြောင်းအရာကိုမသိသေးတဲ့အကြောင်းအရာဒါတွေကိုပညာရှိတဲ့ပုဂ္ဂိုလ်တွေနဲ့ဆွေနွေမေးမြန်းပြောဆိုခြင်းဆိုတာနဲ့ထည့်ရမယ်နောက်တစ်ခုကတော့ကိုယ်စိတ်ကိုအခါအားလျော်စွာတည်ငြိမ်မှုဖြစ်အောင်တမာတိလုပ်ငန်းတွေကိုလုပ်ပြီးတော့ထည့်ရမယ်အဲ့တော့ကိုယ်စိတ်ကိုတည်ငြိမ်အောင်လို့ကလေ့ကျင့်ရမယ်လို့ဆိုလိုတယ်ပေါ့တည်ငြိမ်အောင်လေ့ကျင့်နေစွာထွက်လေဝင်လေလေးကိုရှုမှတ်ပြီးတော့ကိုယ်စိတ်လေးကိုထားတဲ့နေရာနေအောင်အခိုက်အတန့်ဖြစ်စေတဏှာလောက်ဖြစ်စေနိုင်ဝဲလောက်ဖြစ်စေဒီလေးကျင့်ကံလေးကိုလုပ်ရတယ်အဲဒီလိုလေးကျင့်ကံလုပ်လိုက်လို့ရှိရင်အုပ်ခေါင်းတွေကြည်ပြီးတော့အသိပညာတွေဟာပို့ပြီးတော့တိုးတက်လာနိုင်တယ်ဒီလိုဆိုလို့နောက်ဆုံးတစ်ခုကတော့ပညာကိုတိုးတက်စေဖို့အတွက်စင်ញင်သုံးသပ်မှုဆိုတာလုပ်ရအောင်အဲစင်ញင်သုံးသပ်မှုဆိုတာဘာတွေလုပ်ရဒါတော့အရေးကြီးဆုံးပဲဘလို့စင်ញင်သုံးသပ်ရမလဲအေးဒီနှစ်အနေနဲ့ပြောမှဆိုရင်နိုင်ငံတကာနှစ်သက်ကူအနေနဲ့ပြောမှဆိုရင်2018ခုနှစ်ကုန်သွားပြီခု2019တဲမှာ4ရက်ရောက်လာပြီเนาะတနှစ်တနှစ်မှာရက်ပေါင်းဘယ်လောက်ရှိ365ရက်ရှိတယ်เนาะ365ရက်ရှိတယ်အဲ့ဒီပဲအခု2019ဟာ361ရက်ပဲကျန်တော့တယ်နော်
Erima, Lee Kondavi, Paya Lenga. Mira, di Matia, Amatame, Nivene, Matia, Shivodur. Di Lee, Loya Lightly, Paya Lightly, Barine Kongetale, Barnecho Shatale. Lee Kondara, do I do Koyong Konamovu? Luga Lee, O Davi. Lee, Ora, do I do Ora Mavu, Koya Nubio Muri, Upsasi Dore, Sara. Koye en aare wo pyo cha dware sara ne chou na be chit. Le ye paung mya yi twa lai me so lo shin. Nau song ha. Ti song dware ni tha thi yaut da ma. Ero khu 2019 naing ngan ngan ne te ku ma le ye kong dwa bi na phya so nga ye the yaut bi. Nga ma ba ri ya lai de le blu chein kong de le. Ku tu ga ba ku tu le. Siwa osa ga ba siwa le. Pinya got on a babinale, Manicata dini babinari, dola the leso. A mataman ni lucian, babinama yama mofu, no? A mataman manivene, a matea. Gogo, sunset lila vido. Chibwa to them we are, Josa atome. Da singing don't that move a bite. At a bonny deca, gojin dea, siame. Lila, then you mushiame. Swinui, Mimia, Mushiame, Sixteen Yay Mook, Loame, Sinian Tonda Mushiame. Go Shalu, then you tare Pienya. Go Yene, Nalonema, Shaoshi Lade, Adi Pienya. Do de Jibwala all. A dinda de Kuya, means on the Kuya la di tea. Hori Nilan Lidu in it, maintainers low up, and Lusolore. Eri Nilan Lidu in it, Bamboo, Nilan Gado in it, Bamboo be like measuring. Nilan Lidu in it, Yatare, Pinya Ya. Pero, Mamma Biasiva in it, a mere own single yard. Don't have a pitching as well in a tea harribe. No? Yambio are measuring. Don't have a lot of pitching or pitching yamabe. Dodo de Chuale. ตัตตะบันมโตรสะဖြစ်တော့မှာကြောက်တဲ့လူတွေရှိတယ်ဟောဆိုတော့ဒီဘုရားตัตตะบันမှာဖြစ်ခြင်းနေဘူးအရိမတရားဖျားနဲ့တွေ့ခြင်းနေတယ်မတော်တဆတัตตะบันဖြစ်တော့မှာဆိုလို့တရားအမထုတ်တဲ့လူတွေရှိသေးတယ်ထူးထူးဆန်းဆန်းပေါ့နော်မတော်တဆကတော့ဖြစ်ပါဘူးအဲ့ဒီမှာตัตตะบันဖြစ်ဖို့ဆိုလို့ရှိရင် တော်တော်ဘာဖြစ်အောင်နီလန်းပြနိုင်တဲ့ပုဂ္ဂိုလ်နဲ့ပေါင်းသိရမယ်အဲ့ဒီပုဂ္ဂိုလ်ရဲ့နီလန်းကိုနိုင်မှတ်သားရမယ်မိမိကိုယ်တိုင်တော်တော်ဘာဖြစ်ခြင်းနဲ့နှလုံးသွင်းရှင်းရမယ်တော်တော်ဘာဖြစ်ကြောင်းခြင်းစဉ်ကိုလက်တွေ့ကျင့်သုံးရမယ်ဆိုတာဒီအချက်လေးချက်ပဲစီပေါင်းဥစ္စာရှာရတဲ့အတူတူပဲเนาะအဲ့ဒါလုတ်ပြီးတော့ခေါနာကိုရလာတဲ့အသိဉာဏ်လေးကိုခေါနာလို့ မိန့်တိန်နဲ့ထိန်းချောင်းတဲ့အခါမှာနီလန်း၅မျိုးနဲ့ထိန်းသိရကိုကျင့်သီလကောင်းလို့ရမယ်လေးလာရမယ်သင်ယူရမယ်ဆွေးနွေးရမယ်စိတ်တည်ငြိမ်အောင်ကြိုးစားရမယ်စင်ညင်သုံးသပ်ရမယ်ဟောအဲ့ဒီလိုလိုက်နာကျင့်သုံးသွားပြီဆိုလို့ရှင်အသိဉာဏ်ဖွံ့ဖြိုးလာမှာဖြစ်ပါတယ်မနစ်ကတဲ့ဒီနှစ်အသိဉာဏ်တွေတိုးလာရမယ် ဒီနှစ်အသိဉာဏ်နဲ့လာမယ့်နှစ်တွေဒီတဲ့ဒီတိုးလာရမယ်ဆိုရင်အခုလို့ကိုယ့်ကိုစီပေါ်ဥစ္စာဆိုလဲမနစ်ကတဲ့ဒီနှစ်စီပေါ်ဥစ္စာတိုးရမယ်ဟိုရခိုင်နှစ်တွေတိုးရမယ်နောက်နှစ်ခါကျဒီတွေနှစ်စားတိုးရမယ်ဆိုရင်မြုံမှန်းချက်တွေနဲ့အလုံးလုံးကြာမှာဖြစ်တယ်အဲ့ဒါလို့မဟုတ်ဘဲနဲ့အမှတ်တမဲ့နေအမှတ်တမဲ့သွားအမှတ်တမဲ့စားနေမယ်ဆိုလို့ရှင်တိုးတက်မှုလမ်းကြောင်း
ဒီတရားကိုနိုင်မှတ်သားပြီးကုသနာမှာရှိတဲ့အဋ္ဌညာဖွင့်ဖြိုးရာနိလန်၄တွဲဆိုတဲ့မြတ်စွာဘုရားဟောကြားတဲ့တရားကိုနားလည်သဘောပေါက်အောင်ဖာသာပြန်ပြီးတော့ရှင်းပြီးတော့ခွန်ကြီးတို့ဟောတာပါဒီတရားကိုနိုင်မှတ်သားပြီးကုသနာမှာရှိတဲ့အဋ္ဌညာနေဖွင့်ဖြိုးတို့တဲ့အောင်တို့တွေနိလန်၄တွဲနဲ့ကြိုးစားပြီး
ยาสินาเรอดีญญ์งูนีนังงาตวยเนี่ยไถ่ๆซ้อๆมาตาเลยทุเยบัวตะเสมิตะเสมิญมาบิจีมาเรเมญมาเรอดีญญ์ตะคูงารู้ตะรุยาสิมาผิดเด้ลูกโกสีโกสียงจีกาโจซาอาถุ่นไหนญาพาเสกงตรี